ဒီကဟာယူရတာမရှိဘူးရောက်တာမရှိဘူးရာဂိုင်းတော့အပြင်တရားရာဂိုင်းတော့အတိအကျဖြစ်မယ်လို့ဖော်ပြထားခြင်းဖြစ်ပါတယ်။ဒါဘုရားသခင်ဟောထားတဲ့အတိုင်းဒီအိမက်ကျမ်းမှာဆိုလို့ရှိရင်အစဉ်လိုက်အင်ပါယာနိုင်ငံများဖြစ်ပေါ်လာတယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်။နောက်ဆုံးကျွန်တော်ခေတ်ကာလအထိနိုင်ငံတွေကကွဲပြားပြီးတော့ပြန်လို့ဆုပေါင်းလို့မရတော့တဲ့အခြေအနေမျိုးမှာဖြစ်ပါတယ်။အဲ့
ော်နိုင်ငံထိပြောပြိုလဲပျက်စီးသွားခြင်းပုံကိုကြည့်ပါ။ရာဇီနှစ်များစွာကျွန်တော်တို့မျှော်လင့်ထားတဲ့အရာပါလဲဆိုလို့ရှိရင်ရှင်မာသက်ခရစ်ဝင်ခန်းကြီး6နဲ့10မှာကျွန်တော်တို့ဘယ်လိုဆုတောင်းကြလဲ။နိုင်ငံတော်တည်တောင်းပါစေတော့လို့ကျွန်တော်တို့ဆုတောင်းပါတယ်။ဒါတော့ဒီမကြမီမှာပဲကျွန်တော်ဆုတောင်းချက်ကပြည့်ဝတော့မှဖြစ်ပါတယ်။ဒီကဘာကြီးအသစ်တစ်ပန်းဘုရားရှင်ပြန်လဲတော့ပြုတ်ပြင်းပြီးတော့ထာဝရရှင်ညင်သက်ခြင်းလုံခြုံခြင်းနဲ့မနာမှုမတည်နိုင်တဲ့နိုင်ငံတော်အဖြစ်ဘုရားရှင်ကကျွန်တော်တို့လက်ထံမှာစိုးစံပြီးတော့ကျွန်တော်စိုးစံခွင့်လက်ထံကိုအပ်ပြီးတော့ကျွန်တော်စိုးစံခွင့်ရကြတော့မှာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ကယုံကြည်ချက်အခိုင်အမာယုံကြည်ချက်အပြည့်အဝနဲ့ကျွန်တော်တို့စောင့်ထိုင်ဖို့ရန်စောင့်ရှောက်ဖို့ရန်စောင့်ကြည့်ဖို့ရန်ဖြစ်တယ်ဆိုတာတွေ့ရပါတယ်။ဒါတော့ကျွန်တော်ခရစ်တော်တူကြရင်ကြွလာခြင်းရဲ့ပုံဖြစ်ပါတယ်။ဒါတော့ခရစ်တော်တူကြရင်ကြွလိုက်ကမှအရှင်နဲ့ဖြစ်နေတဲ့သားသမီးတွေရတော့ကြိုဆိုရမှာဖြစ်ပါတယ်။အဲဒီမှာရှင်ယောဟန်ခရစ်ဝင်ခန်းကြီး14ငယ်1ကနေ3မှာဒီကြွလာခြင်းဟာခရစ်တော်ရဲ့ဂတိတော်ပေါ်မှာမူတည်တယ်ဆိုတာတွေ့ရပါတယ်။တပန်တော်ယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနဲ့။ဘုရားသခင်ကိုယုံကြည်ကြလော့ငါကိုလည်းယုံကြည်ကြလော့ငါအဘကြီးအိမ်တော်၌နေဆရာအခန်းများရှိမဟုတ်မဟုတ်နဲ့မဟုတ်ကြောင်းကိုသင်တို့ကငါမပြောဘဲမနေသင်တို့နေဆရာရက်ကိုပြင်ဆင်ခြင်းကငါသွားရ၏။ငါသည်သွား၍သင်တို့နေဆရာရက်ကိုပြင်ဆင်ပြီးမှတပန်လာပြန်၍ငါရှိရာရက်၌တင်တို့ရှိစေခြင်းကတင်တို့ကိုငှက်ထံသို့တင်စီမိဒါခရစ်တော်ပေးတဲ့ခိုင်မာသောဂတိပါပဲဒါခရစ်တော်ဘုရားကြွလာမယ်ဆိုတာတကယ်ပါပဲရာဇဝင်ထောက်ထားအရာကျွန်တော်ပြချင်အနာဂတ်စကားအရာဆိုလို့ရှိရင်တခုပဲကြံပါလေခရစ်တော်ဘုရားကြွလာဦးပဲဖြစ်ပါတယ်ဒါခရစ်တော်ဘုရားကြွလာတာအရှင်နဲ့ဖြစ်တဲ့သားသမီးတွေကတော့ဘယ်လိုပြောကြမလဲဆိုရင်ထိုကာလနဲ့ကြည့်ရှုလောဤရှင်ကငါတို့မျော်လင့်တော်ငါတို့ဤဘုရားသခင်ဒီငါတို့ကိုကယ်တင်တော်မူလိမ့်မည်ဤရှင်ကငါတို့မျော်လင့်တော်ထာဝရဘုရားဒီလို့ပြောဆိုကြမှာဖြစ်ပါတယ်ရေရှေရအနာဂတိကြံခန်းကြီး25ငယ်6မှာဖြစ်ပါတယ်အစဉ်နဲ့ပြည့်မဲ့လူတွေကိုဖော်ပြထားပါတယ်ဒါကြောင့်ဒီမှာဆိုအမုတ်ခန်းကြီး4ငယ်7မှာကျွန်တော်တို့တင်းဤဖျားသခင်နဲ့တွေ့ချင်းကကိုကိုပြင်ဆင်ကြလာကျွန်တော်ကိုစီကိုစီဖျားကြွလာမှာအေကံမုတ်ချရာဂိုင်းနှုံးပြည့်ဖြစ်ပါတယ်ဒါကြောင့်ဖျားကြွလာတဲ့ခါမှာအသိစိတ်တွေမှာပါဝင်နိုင်ဖို့ရန်အတွက်ကျွန်တော်တို့အားလုံးအစဉ်နဲ့ပြင်ဆင်ဖို့အကောင်းဆုံးချင်ရယခုချိန်ပါပဲအားလုံးဖျားသခင်နဲ့တွေ့ဖို့ရန်အတွက်ကိုကိုပြင်ဆင်ကြပါစို့နောက်ဆုံးမေးစရာမေကုန်တချို့ရှိပါတယ်ခရစ်တော်ကြွလာခြင်းလိုအပ်ပါသလားခရစ်တော်ကြွလာမည်အကြောင်းကိုရှင်လင်းတိကျစွာကျမ်းစာမှာဖော်ပြောင်းတာမကဘဲနဲ့ဘယ်လိုကြွလာမယ်ဆိုတာလည်းဖော်ပြခဲ့ပါတယ်အဲ့ဒီသူပဲဘာကြောင့်ကြွလာမယ်အကြောင်းကိုလည်းရှင်လင်းတိကျစွာဖော်ပြထားပါတယ်ရှင်ဝခရစ်ဝင်ကန်ကြီးဆက်လေးငယ်တက်ကနေတုံးမှာသူ့ရဲ့လူတွေကိုပြန်လဲသိမ်းဆည်းဖို့ရတဲ့ကြွလာမှာဖြစ်တဲ့ဗျရိကန်ကြီးဆက်လေးငယ်ဆက်လေးရနေဆက်ချောင်းမှာယာစုနှစ်များစွာစိုက်ပျိုးခဲ့ရတဲ့ကဘာရဲ့တိနာများကိုပြန်လဲရည်သိမ်းဖို့ဝိညာဉ်များကိုပြန်လဲရည်သိမ်းဖို့ရန်အတွက်ဖြစ်ပါတယ်။ရှင်မသက်ခရစ်ဝင်ကန်ကြီး73ငွေ39အနေနဲ့40မှာစဘာပင်ကိုပေါင်းမင်နဲ့ခွဲခြားဖို့ရန်အတွက်ဖြစ်ပါတယ်။တိတဲ့ကန်ကြီး4ငွေ14အနေနဲ့78မှာကွယ်လွန်ခဲ့တဲ့တန်ရှင်းသူတွေကိုပြန်လဲထမြောက်စေဖို့ရန်အတွက်ဖြစ်ပါတယ်။တိကောကန်ကြီး15ငွေ51ကနေ53မှာမသိနိုင်သောဖြစ်ကိုပြန်လဲပေးဖို့ရန်အတွက်ကြွလာမှာဖြစ်ပါတယ်။တက်တာလုံးနေဒုတိယဆောင်ကန်ကြီး1ငွေ9ကနေ30မှာမတရားသောသူများကိုစီရင်ဖို့ရန်အတွက်ကြွလာမှာဖြစ်ပါတယ်။ရည်ရချံကန်းကြီး20နှစ်ငယ်7နှစ်မှာလူတိုင်းမိမိပြုခဲ့တဲ့အတိုင်းအဖို့အခကိုဆက်ပေးဖို့ရန်အတွက်ကြွလာမှာဖြစ်ပါတယ်။တေယောကန်းကြီး3ငယ်8မှာမာနရဲ့အလုပ်များအားလုံးကိုဖျက်ဆီးဖို့ရန်အတွက်ကြွလာမှာဖြစ်ပါတယ်။ကိုယ်လုံးပါရေ။မင်္ဂလာပါဗျာ။ဟုတ်ကဲ့ကျွန်တော်တို့အခုဒီ series လေးမှာပေါ့နော်ဓမ္မစင် series လေးမှာအချိန်နဲ့ DA ဆိုတဲ့ခွေးထဲမှာကိုယ်လုံးအနေနဲ့ဘာချင်းလေးကိုစိုးရွေးချယ်ထားပါလဲ။ဟိုဟာချင်းကောင်းစဉ်ကမျော်လင့်ခြင်းမျော်လင့်ခြင်းတစ်နေ့လို့အမိရပါတယ်။ဟုတ်ကဲ့ဒီချင်းလေးကိုဆိုတဲ့အခါမှာစက်ကတ်တဲ့အခါမှာအားရကျင်နေမှုရှိပါလားရှိပါတယ်တချင်အရန်ကောင်းပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်အချိန်နဲ့ဒီ series မှာပါတဲ့မျော်လင့်ခြင်းတစ်နေ့ဆိုတဲ့ချင်းလေကျွန်တော်တို့အတူတူနားထောင်အောင်နော်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဒီနေ့ပြန်လာမေဆိုရဲဂရီးစကားပြောခဲ့သူရဲ့လန်လာမေချင်းကိုဆောင်းစားရင်စိရဲ့ခြင်းနဲ့ဝိုင်းတဲ့ကပါစီချီဆောင်ပေးမယ်နေ့ရဲ့ချိန်လေးတွေညော
danta lo sao chu ni de ခရစ်တော်ကြွလာဖို့အချိန်ကနေ့ကလာပြီလားခရစ်တော်ကြွလာမယ့်အချိန်နေ့ကပြီဖြစ်ကြောင်းကျွန်တော်တို့ဘယ်လိုသိနိုင်မှာလဲဒါမှမဟုတ်ဘုရားသခင်ကဒီကိစ္စကိုလျှို့ဝှက်ထားသလားမလျှို့ဝှက်ထားပါဘူးတိတိကျကျငါငယ်တိတိကျနဲ့ချက်မှာအနာကနဲ့ဆိုင်တဲ့ဘုရားရှင်ရဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့မိမိလူတို့ဘုရားရှင်ကအမှုမဲ့အမှန်မဲ့မဖြစ်စေလိုပါဘူးခရစ်တော်ကြွလာတဲ့အခါမိမိတို့လ
ကျော်လာမီနေ့ရက်အချိန်ခါနီးကပ်ကြောင်းမမရွေးနိုင်တဲ့နမိတ်လက္ခဏာများကိုလည်းဖျားရှင်ပြခဲ့ပါတယ်
င်ငံနဲ့ပတ်သက်ပြီးရှေ့ဘာတွေဖြစ်လာမလဲဘယ်နေရာမှာလဲဘယ်တော့လဲဆိုတာတွေကိုတိတိကျကျသိကျင်တယ်ဆိုရင်အနာဂတ်မှာဖြစ်လာမယ့်အကြောင်းအရာထောင်ပေါင်းများစွာကိုမှတ်တမ်းတင်ထားတဲ့စာအုပ်တုပ်ကိုလေ့လာပြုလို့မရတော့ပါဘူးအဲ့ဒါကတော့တမာကျန်းစာပါပဲတမာကျန်းစာရဲ့ကြိုတင်ပြောကြားမှုတွေအတင်းဆောင်ရှိပြည့်စုံခဲ့တာတွေကိုရာဇဝင်သမိုင်းကတက်တိတ်ခံခဲ့တယ်ဒါကြောင့်လဲအတိတ်ကာလကဖြစ်ရမယ့်အကြောင်းအရာတွေပြည့်စုံစေခဲ့တယ်လို့ကမ္ဘာမြေရဲ့နောက်ဆုံးနေ့ရက်များနဲ့ပတ်သက်ပြီးပြောကြားထားတဲ့တမာကျန်းစာရဲ့ရာပေါင်းများစွာကြိုတင်ဟောကြားမှုတွေဟာလဲပြည့်စုံလာမယ်ဆိုတာတန်လျာဖြစ်စရာမလိုတော့ပါဘူးတခုတည်းသောမိကုံးကတော့ဘယ်တော့လဲဆိုတာပါပဲလောလောဆယ်ကျွန်တော်တို့ပူစရာမလိုသေးတဲ့လာမယ့်အချိန်တစ်ခုမှလားဒါမှမဟုတ်သခင်ယေရှုအပါဝင်တမာကျန်းစာရဲ့ပရောဖက်ကြီးများကြိုတင်ပြောကြားခဲ့တဲ့ဒီနောက်ဆုံးအဆင့်ပြောင်းလဲမှုကြီးရဲ့တကားပေါ်မှာကျွန်တော်တို့ရောက်နေကြပြီလားလွန်ခဲ့တဲ့နှစ်ပေါင်း2000ကသခင်ယေရှုရဲ့တပည့်တော်များကလည်းဒီမိကုံးရဲ့အဖြစ်ကိုရှာခဲ့ကြတယ်သခင်ကိုတော်ကြွလာခြင်းရဲ့နမိတ်လက္ခဏာဘယ်တော့ပေါ်ထွန်းပါလဲကမ္ဘာမြေကြီးရဲ့နောက်ဆုံးကာလဟာဘယ်တော့လဲဆိုတာကျွန်တော်တို့ကိုပြောပြပါလို့မေးခဲ့ကြတယ်။သခင်ယေရှုကိုယ်တော်တိုင်ကျွန်တော်တို့ကိုစောင့်ကြည့်ဖို့တတိပေးခဲ့တဲ့နောက်ဆုံးအချိန်ကာလရဲ့နမိတ်လက္ခဏာအချို့ကိုလေ့လာကြရအောင်။ကျွန်တော်တို့ကကမ္ဘာမြေရဲ့နောက်ဆုံးကာလလို့သိထားပြီးသူဒုတိယအချိန်ပြန်လည်ကြွလာကနီးမှဖြစ်ပေါ်လာမယ်လို့သခင်ယေရှုပြောခဲ့တဲ့နမိတ်တွေ။တင်တို့ဒီစစ်တိုက်ခြင်းအကြောင်းကို၎င်းစစ်တိုက်အံ့သောသတင်းစကားကို၎င်းကြားရကြလိမ့်မည်။လူတစ်မျိုးနဲ့တစ်မျိုးတစ်နိုင်ငံနဲ့တစ်နိုင်ငံရန်ပက်ပြူကြလိမ့်မည်20ရာစုနှစ်အတွင်းဖြစ်ပွားခဲ့တဲ့စစ်ပွဲတွေလောက်များပြားတဲ့စစ်ပွဲတွေဘယ်ချိန်ကာလမှမရှိခဲ့ဘူးပါဘူး20ရာစုစတင်တဲ့အချိန်ကစပြီးစစ်ပွဲတွေကြောင့်လူသားမုန့်တရာကျော်တေချေခဲ့ရပြီးဖြစ်တယ်လို့ကမ္ဘာကျက်ချင်းကြီးအဖွဲ့ကခန့်မှန်းခဲ့တယ်1914ခုနှစ်မတိုင်မီထိစစ်မဲ့ဖြစ်ပွားခြင်းတွေမှာကမ္ဘာလူသားတရားလုံးမပါဝင်ခဲ့ပေမဲ့အဲအဲ့ဒီနောက်ပိုင်းပထမနဲ့ဒုတိယကမ္ဘာစစ်ကြီးတွေမှာတော့လူသားတွေအားလုံးပါဝင်ဖတ်သက်ခဲ့ကြရတယ်ဒီမိုကရေစီစနစ်တည်တံ့မှုအတွက်ပါဆိုပြီးဖြစ်ပွားခဲ့ရတဲ့ဒုတိယကမ္ဘာစစ်ကြီးပြီးဆုံးတဲ့နောက်ပိုင်းမှာအဓိကစစ်ပွဲကြီးတွေနဲ့အတူရာပေါင်းများစွာသောပုံကံမှုတွေနဲ့တော်လှန်ရေးတွေဖြစ်ခဲ့တာဒုတိယကမ္ဘာစစ်နောက်ပိုင်းစစ်ကြောင့်တည်ဆုံခဲ့ရသူအရေအတွက်ဟာ20